အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Nobel ပါဗျာဒီဗီဒီယိုမှာကျွန်တော်တကယ်ချင်းတော့ကို unboxing လုပ်ပေးသွားမယ့် product ကတော့ Digitek ရဲ့ DSL-25W RGB portable light ကိုကျွန်တော် unboxing လုပ်ပေးသွားမှာပဲဖြစ်ပါတယ်ဗျာဒီရဲ့ light ကိုကြည့်ရမယ်ဆိုတော့အဓိကအဖြစ်တကယ်ချင်းတော့နေတဲ့ photographer တွေရုပ်တဲ့ cinematographer တွေရုပ်တဲ့အဓိကအဖြစ်ဆို indoor ပေါ့ဗျာဓာတ်ပုံတွေရိုက်တဲ့ video တွေရိုက်တဲ့ wedding ဆိုတော့ဓာတ်ပုံတွေရိုက်တဲ့ video တွေရိုက်တဲ့နောက်တစ်ခုက content creator တွေအတွက်လည်းတော်တော်လေးကိုကျွန်တော်အသုံးဝင်မှာပဲဖြစ်ပါတယ်ဗျာ boss content ပေါ့ဗျာဘာတွေတွေ့မြင်ရမလဲဘယ်လိုပုံစံကျွန်တော် feature တွေကိုတွေ့မြင်ရမလဲနောက်တစ်ခုကဈေးရောကျွန်တော်ဘယ်လောက်ရှိလဲပေါ့ဗျာဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးမှကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဒါကြောင့်ကျွန်တော်ဗီဒီယိုလေးကိုအစအဆုံးကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့ချိန်လေးမဆွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ okay ဒါဆိုကျွန်တော်ပထမဦးဆုံးနေဒီရဲ့ကျွန်တော် portable light ကိုကြည့်မယ်ဆိုရင်တော့နာမည်ကြီး brand ပေါ့ဗျာ Digitek ဘက်ကနေကျွန်တော်လာတာပဲဖြစ်ပါတယ် 25W ပေါ့ဗျာ power output ကိုတွေးမြင်ရမှာဖြစ်ပါတယ်နောက်တစ်ခုကသူရဲ့ Kelvin နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့2900 Kelvin ကနေကျွန်တော်9500ကျွန်တော် Kelvin အထိသွားမှာဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင် RGB လည်းကျွန်တော်ပါတာပဲဖြစ်ပါတယ်ဗျာ special effect နဲ့ပတ်သက်ပြီးပြောရမယ်ဆိုရင် special effect ပေါ့ဗျာ39ခုတောင်တွေးမြင်ရမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော် brightness ကိုကြည့်မယ်ဆိုရင်0ကနေကျွန်တော်100အထိပေါ့ဗျာတကယ်ကျွန်တော်လိုသလောက်ကျွန်တော် adjust လုပ်လို့ရတာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကျွန်တော်ဒီဘက်အချမ်းမှာကြည့်မယ်ဆိုရင်တော့သူရဲ့ special light effect တွေနဲ့ပတ်သက်ပြီးမှသူကဖော်ပြပေးထားတာရှိပါတယ်ဗျာဘယ်လိုပုံစံကျွန်တော် light effect တွေတွေးမြင်ရမလဲပေါ့ဗျာဒါဆိုရင်ကျွန်တော်ဒီကောင်ကိုပေါ့ဗျာ unboxing တစ်ချက်လောက်လုပ်ကြည့်ရအောင်ဗျာဒီမှာကြည့်မယ်ဆိုရင်ဘာတွေတွေးမြင်ရမလဲပေါ့ဗျာကျွန်တော်စဖွင့်လိုက်တာနဲ့သူမှကြည့်မယ်ဆိုရင်တော့အိတ်နဲ့လာတာပဲဖြစ်ပါတယ်ဗျာ carry bag ကိုတွေးမြင်ရမှာဖြစ်ပါတယ်ကြည့်မယ်ဆိုရင်ကျွန်တော်ဒီလိုပုံစံပေါ့ဗျာ carry bag နဲ့လာတာပဲဖြစ်ပါတယ်ဗျာဒီ carry bag ရဲ့ quality ကိုပြောရမယ်ဆိုရင်တော့မစိုးပါဘူးကောင်းတယ်လို့ပြောလို့ရပါတယ်တအားကျွန်တော်အကောင်းစားတွေကလည်းမဟုတ်ပါဘူးဒါပေမဲ့လေသူ့ဘာနဲ့ဆိုကျွန်တော်မစိုးလို့ပြောလို့ရပါတယ်ဗျာဒါဆိုတစ်ချက်လောက်ကျွန်တော်ဒါကိုဖွင့်ကြည့်ရအောင်ဗျာဒီထက်မှကျွန်တော်ဒီ RGB light ကိုသိကြအောင်ကျွန်တော်တွေးမြင်ရမှာဖြစ်ပါတယ် okay ဘယ်လိုလာလဲဆိုတော့ဒီမှာကြည့်ရမယ်ဆိုတော့ပထမအဦးဆုံးတော့သူနဲ့ပတ်သက်ပြီးမှကျွန်တော် paper work ကိုတွေးမြင်ရမှာဖြစ်ပါတယ်ဒီလိုပေါ့ဗျာ power adapter ရှိပါတယ်နောက်ကျွန်တော်ဒီမှာထုတ်အဲ့ဒါပြီးတော့ကျွန်တော်ဘာလို့ရမလဲဆိုတော့ဒီကောင်နဲ့ကျွန်တော် power ကျွေးရမှာပဲဖြစ်ပါတယ်ဗျာဒီကောင်ကိုကြည့်မယ်ဆိုတော့တစ်ခါတည်း plug ခုံကနေကျွန်တော်အသုံးပြုလို့ရတယ်လို့သူမှကျွန်တော် battery တက်ပြီးမှလည်းကျွန်တော်အသုံးပြုလို့ရတာပဲဖြစ်ပါတယ်ဗျာဒီလိုပုံစံတွေးမြင်ရမှာဖြစ်ပါတယ် quality နဲ့ပတ်သက်ပြီးပြောရမယ်ဆိုတော့ကျွန်တော် build quality ကတော့အလောက်ကြီးကျွန်တော်ကောင်းတာမျိုးတော့မရှိပါဘူးဗျာ okay ဒါဆိုကျွန်တော်ဒီ RGB lighting နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်နောက်ထပ်ဘာကြံသေးလဲဆိုတော့ဒီထက်မှကြည့်မယ်ဆိုရင်ဒီ remote နဲ့လည်းကျွန်တော်တကယ်ကျွန်တော် control လုပ်လို့ရတာဖြစ်ပါတယ်ပြောင်းလို့ရတာဖြစ်ပါတယ် okay ဒါကတော့ကျွန်တော် RGB light ပဲဖြစ်ပါတယ်ဒါကိုကျွန်တော်တစ်ချက်လောက်ဖယ်လိုက်ပါမယ်ဗျာသူမှကြည့်မယ်ဆိုရင်တော့ band door တွေပါကျွန်တော်တွေးမြင်ရတာမျိုးလည်းရှိပါတယ်ဒီကောင်ကျွန်တော်တော်တော်လေးကိုမိုက်တာပဲဖြစ်ပါတယ်တကယ်ကျွန်တော်အနေနဲ့ light ကိုပေါ့ဗျာဒီကနေလည်းကျွန်တော် adjust လုပ်လို့ရတာဖြစ်ပါတယ်ကြည့်ပါဒီလိုပုံစံကျွန်တော်တွေးမြင်ဟမ်းမှာပဲဖြစ်ပါတယ်ဗျာသူရဲ့ grip နဲ့ပတ်သက်ပြီးပြောရမယ်ဆိုရင် grip ကကျွန်တော်ကောင်းတာဖြစ်ပါတယ်နောက်တစ်ခုကျွန်တော်ဒီဘက်မှာကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်အနေနဲ့ပေါ့ဗျာဒီမှာ control setup ကိုတွေးမြင်ရမှာဖြစ်ပါတယ် screen ကိုလည်းကျွန်တော်တွေးမြင်ရတာမျိုးရှိပါတယ်ဗျာဒီမှာကြည့်မှာတကယ်ကျွန်တော် brightness တို့ RGB တို့ပေါ့ဗျာကိုလိုချင်တို့ control လုပ်လို့ရတာပဲဖြစ်ပါတယ်ဗျာ okay ဒါတော့သူရဲ့ light ပုံစံပဲဖြစ်ပါတယ်ကြည့်ပါဒီမှာကြည့်မယ်ဆို auto ပေါ့ဗျာ diffuser တို့လည်းတွေးမြင်ရမှာဖြစ်ပါတယ်တော်တော်လေးကိုကျွန်တော်ချုံးမွေးပါတယ်ဗျာဒါဆိုကျွန်တော်တစ်ချက်လောက်စမ်းကြည့်ရအောင်ဗျာဒီကောင်ကိုဝယ်တဲ့အခါပေါ့ဗျာကျွန်တော်ဝယ်တဲ့နေရာမှာကြည့်မယ်ဆိုရင်တော့ deck care ကတော့ပေါ့ဗျာပါတာမျိုးမရှိပါဘူးတွဲရက်ပါတာမျိုးမရှိပါဘူး deck care ကိုပေါ့ဗျာတက်ဝယ်ရတာပဲဖြစ်ပါတယ်ဗျာကျွန်တော်ဒီမှာကြည့်မယ်ဆိုရင်တော့ deck care ပဲဖြစ်ပါတယ် deck care ကိုတကယ်ကျွန်တော်နဲ့နောက်မှာ setup လုပ်လိုက်ရုံပဲဖြစ်ပါတယ်ဗျာokay ထောက်ဆိုတော့အတန်မြည်ပါတယ်တကယ်ကျွန်တော်တက်ခဲထုတ်ချင်နေဆိုရင်ပေါ့ဗျာထုတ်လို့မရပါဘူးကြာမှလည်းမဟုတ်ပါဘူးအပေါ်မှာ cloud ကိုတွေးမြင်ရမှာဖြစ်ပါတယ် cloud ကိုဖိမှတကယ်ကျွန်တော်တက်ခဲထုတ်ရမှာပဲဖြစ်ပါတယ်ဗျာနောက်မှကြည့်မယ်ဆိုရင်တော့မပူအောင်ပေါ့ဗျာဒီရဲ့ကျွန်တော် ventilation system ကိုလည်းတကယ်ကျွန်တော်တွေးမြင်ရမှာဖြစ်ပါတယ်စကားပေါက်တွေနဲ့ပေါ့ဗျာဒီရဲ့ကျွန်တော်မီးပြောင်းအလောက်ကြီးမပူအောင်ဗျာတော်တော်လေးကိုမိုက်တာဖြစ်ပါတယ်တချို့ကျွန်တော်ဒီရဲ့ RGB light မှာကြည့်မယ်ဒီရဲ့ portable light မှာကြည့်မယ်ဆိုရင်ပေါ့ဗျာတက်ခဲရကျွန်တော်အတီလာတာမျိုးရှိပါတယ်ဒီကောင်ကကျွန်တော်ဘာလို့အဆင်ပြေလဲဆိုတော့ဒီကောင်တက်ခဲကျွန်တော်အားကုန်သွားခဲ့တယ်ဆိုရင်နောက်တစ်ခုတကယ်ကျွန်တော် backup ဝယ်ထားလို့ရတာဖြစ်ပါတယ်အကောင်ကိုကျွန်တော်တက်ပြီးမှအသုံးပြုလို့ရတာပဲဖြစ်ပါတယ်ဗျာ built in ပေါ့ဗျာတက်ခဲပါတယ်ဆိုရင်တော့တကယ်ကျွန်တော်အားကုန်သွားပြီဆိုရင်တော့သွားပြီဖြစ်ပါတယ်ဒါကြောင့်ပေါ့ဗျာဒီကောင်ကျွန်တော်ရွေးချယ်စရာတစ်ခုဖြစ်နိုင်ပါတယ်ဗျာဒါဆိုရင်ကျွန်တော်တစ်ချက်လောက်ပေါ့ဗျာဖွင့်ကြည့်ရအောင်ဗျာဒီမှာကြည့်မယ်ဆိုရင်တော့ power clock ကိုတွေးမြင်ရမှာဖြစ်ပါတယ် power clock ကိုကျွန်တော်ခဏလောက်ဖိထားလိုက်ပါဗျာဒါဆိုရင်ကျွန်တော်ပွင့်သွားပြီဖြစ်ပါတယ်ကြည့်ပါဒီလိုပုံစံပေါ့ဗျာအလင်းအားတော့ကျွန်တော်တော်တော်လေးကိုလင်းပါတယ်ဒီမှာကြည့်မယ်ဆိုရင်တကယ်ကျွန်တော် control setup တွေပါလေကျွန်တော်တွေးမြင်ရမှာပဲဖြစ်ပါတယ်ဗျအကုန်လုံးကျွန်တော်ဒီကနေချိန်လို့ရတာဖြစ်ပါတယ်ဒီမှာကြည့်ရမယ်ဆိုရင်ဒါကတော့ 100% ကျွန်တော် brightness မှာရှိတာပဲဖြစ်ပါတယ်ဗျတော်တော်လေးကိုလင်းပါတယ် 100% brightness ကပေါ့ဗျာဒီမှာကြည့်ရမယ်ဆိုဒီကောင်လည်းကျွန်တော် show လို့ရတာဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင်ဘယ်ညာအပေါ်ကျွန်တော် cloud တွေသူကပေးထားတာရှိပါတယ်ဗျဒီထဲမှာကြည့်မယ်ဆိုရင်စလုံးနေနဲ့ပေါ့ဗျာတကယ်ကျွန်တော်မြင်ရတာတော့မသိပါဘူးကျွန်တော်ကဖုန်းနဲ့ရိုက်နေတာဆိုတော့ပေါ့ဗျာအဲ့လောက်ရှိတော့ကျွန်တော် sharp ဖြစ်မှာတော့မဟုတ်ပါဘူးဗျဒီမှာသူဖော်ပြပေးထားတာရှိပါတယ်တကယ်ကျွန်တော်လည်းအ short တင်လုပ်လို့ရတာပဲဖြစ်ပါတယ်ဗျဒါဆိုရင်ကျွန်တော်ဒီရဲ့မီးပြောင်းကိုကျွန်တော်အလင်းအားပေါ့ဗျာကျွန်တော် show နေတာဖြစ်ပါတယ်ဘယ်လောက်ရှိပြီလဲဆိုတော့64အဲ့လိုပုံစံပေါ့ဗျာဒီမှာကြည့်မယ်ဆိုရင်26 20 18 73 9 6တော်တော်လေးကိုကျွန်တော်မောင်းသွားပြီဖြစ်ပါတယ်ကြည့်ပါဒီကနေကြည့်မယ်ဆိုတော့ဒါတော့လုံးဝ 1% ပဲဖြစ်ပါတယ်ဗျ 1% ကျော် brightness ပဲဖြစ်ပါတယ်ကျွန်တော်ပြန်တင်မယ်ဆိုရင်လည်းကျွန်တော်တူတူပဲဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင်ဒီရဲ့ပေါ့ဗျာ cloud လေးကိုတကယ်ကျွန်တော်နှိပ်ဖိထားလိုက်ရုံပဲဖြစ်ပါတယ်ဗျဖိထားတာနဲ့အလင်းကကျွန်တော်တတ်သွားမှာဖြစ်ပါတယ်ဘယ်လောက် percent မှလိုချင်လဲပေါ့ဗျာတကယ်ကျွန်တော် set လုပ်လို့ရတာပဲဖြစ်ပါတယ်ဗျအောက်ကကိုကြည့်မယ်ဆိုရင်တော့သူရဲ့ Kelvin ပဲဖြစ်ပါတယ်9500ကျော်လက်ရှိမှာ Kelvin ရှိတာဖြစ်ပါတယ်တကယ်ကျွန်တော်သူ့ကို short ချလိုက်မယ်ဆိုရင်လည်းကျွန်တော် short ချလို့ရတာပဲဖြစ်ပါတယ်ဗျ short ချလိုက်တာနဲ့ပေါ့ဗျာအဝါရောင်ကျွန်တော် theme ဘက်ကိုကျွန်တော်သွားမှာပဲဖြစ်ပါတယ်ဗျကြည့်ပါ
မီယာကျော်ဝါလာကြီးပဲဖြစ်ပါတယ်ဗျာဒါတော့ပုံမှန်ပဲဖြစ်ပါတယ် Kelvin ကို short ချလိုက်တိုင်းပေါ့ဗျာတကယ်ကျွန်တော်မီယာအဝါပဲတန်းမှာပဲဖြစ်ပါတယ်ဗျာလက်ရှိရှိတာတော့2900ကျော် Kelvin ကိုတွေးမြင်ရမှာဖြစ်ပါတယ်နောက်တစ်ခုကတကယ်ကျွန်တော်နေအလယ်မှာကြည့်မယ်ဆိုရင်ပေါ့ဗျာဒီမှာ M ဆိုရင်မှဖော်ပြပေးထားရှိပါတယ် M ကိုနှိပ်လိုက်မယ်ဆိုရင်တော့ဒါတော့ကျွန်တော် RGB ရဲ့ဝင်သွားပြီပဲဖြစ်ပါတယ်ဗျာဒီကကျွန်တော်ခလုတ်ကိုတွေးမြင်ရမှာဖြစ်ပါတယ်ဖိထားလိုက်ရုံပဲဖြစ်ပါတယ်ဗျာဒီကနေကြည့်မယ်ဆိုရင်တော့အယောင်ကလည်းသူ့ကနေသူကျွန်တော်ပြောင်းသွားမှာပဲဖြစ်ပါတယ်ဗျာတကယ်ကျွန်တော်ဘဲအယောင်လိုချင်တဲ့အယောင်ကိုကျွန်တော် set လုပ်လို့ရတာပဲဖြစ်ပါတယ်ဗျာဒီမှာကြည့်ရမယ်ဆိုရင်စုစုပေါင်းကျွန်တော်ဒီလိုပုံစံအယောင်တွေ light effect တွေတကယ်ကျွန်တော်တွေးမြင်ရမှာပဲဖြစ်ပါတယ်ဗျာ effect တော့မဟုတ်ပါဘူးဒါကျွန်တော် RGB ပဲဖြစ်ပါတယ်ဗျာကျွန်တော်နှာပြောတဲ့အတိုင်းပဲ special effect ပေါ့ဗျာ39ခုကိုတကယ်ကျွန်တော်တွေးမြင်ရမှာပဲဖြစ်ပါတယ်ဗျာအစပြန်သွားခြင်းနဲ့ဆိုရင်တော့ M ကိုကျွန်တော်သွားလိုက်ရုံပဲဖြစ်ပါတယ်ဗျာဒီမှာဖိထားလိုက်မယ်ဆိုရင်တကယ်ကျွန်တော်အနေနဲ့ဒါတော့ကျွန်တော် RGB တွေဝင်သွားပြီဖြစ်ပါတယ်အနောက်မှာပေါ့ဗျာ control setup တွေတကယ်ကျွန်တော်ရှိတာဖြစ်ပါတယ်တကယ်ကျွန်တော်ကြိုက်တယ်လို့ပေါ့ဗျာ setup လုပ်လို့ရတာပဲဖြစ်ပါတယ်ဗျာသူ့မှာကြည့်ရမယ်ဆိုရင်တော့ကြည့်ပါတကယ်ကျွန်တော်ဘယ်လိုပုံစံ lighting effect တွေလိုချင်လဲပေါ့ဗျာတကယ်ကျွန်တော်ရွေးလို့ရတာဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်အနေနဲ့ပေါ့ဗျာ RGB cycle ကိုတွေးမြင်ရမှာဖြစ်ပါတယ် flash ကိုလည်းကျွန်တော်တွေးမြင်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ lightning effect ကိုလည်းတွေးမြင်ရမှာဖြစ်ပါတယ်မီးလုံး TV နောက်တစ်ခုက firework ပေါ့ဗျာအဲ့ဒါကိုလည်းတွေးမြင်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီမှာကြည့်မယ်ဆိုရင် cop ကပေါ့ဗျာရေကားရဲ့အပေါ်ကမီးလို့ပုံစံ effect ကိုလည်းတွေးမြင်ရမှာဖြစ်ပါတယ် fire engine မီးတပ်ကားရဲ့ကျွန်တော် effect ကိုလည်းတွေးမြင်ရမှာဖြစ်ပါတယ်ပြောမလား music ပြောမလား candle ပြောမလား fire ပြောမလားအကုန်လုံးပေါ့ဗျာအဲ့လိုပုံစံကျွန်တော် effect တွေတွေးမြင်ရမှာပဲဖြစ်ပါတယ်ဗျာဒီမှာကြည့်မယ်ဆိုတော့ဒီလို effect တွေကိုတကယ်ကျွန်တော် set လုပ်လို့ရတာပဲဖြစ်ပါတယ်ဗျာအလင်းအားလည်းကျွန်တော်တော်တော်လေးကိုလင်းတာဖြစ်ပါတယ်ဒီမှာကြည့်ရမယ်ဆိုရင်ပေါ့ဗျာအဓိကကျွန်တော်ကြိုက်တာကတော့ဒီကောင်တက်ခဲကျွန်တော်ဖြုတ်ပြီးမှတက်လို့ရတာပဲဖြစ်ပါတယ်ဒီတက်ခဲအားကုန်သွားတယ်ဆိုတော့နောက်တစ်ခုကျွန်တော် backup ဝယ်ထားတယ်ဆိုရင်ပေါ့ဗျာတကယ်ကျွန်တော်အနေနဲ့ဒီကောင်ကျွန်တော်တက်လို့ရတာပဲဖြစ်ပါတယ်နောက်တစ်ခုကဒီရဲ့ band တော့လည်းကျွန်တော်မိုက်တာဖြစ်ပါတယ်တကယ်ကျွန်တော်အနေနဲ့အဓိကပေါ့ဗျာဘလောက်လောက်ကိုပို့ပြီးမှ light ပေးချင်တယ်ဒီကောင်နဲ့တကယ်ကျွန်တော် control လုပ်လို့ရတာဖြစ်ပါတယ်ဒီကောင်တကယ်ကျွန်တော်အနေနဲ့ဒီမှာကြည့်မယ်ဆိုရင်ဆူလိုက်ကျွန်တော်ဖြန့်လိုက်လို့ရတာပဲဖြစ်ပါတယ်ဗျာကိုကဘယ်နာကို light ပေါ့ဗျာအဓိကဦးစားပေးချင်လဲဒီရဲ့ band တော့လည်းတကယ်ကျွန်တော် control လုပ်လို့ရတာပဲဖြစ်ပါတယ်ဗျာ okay ဒါကတော့ Digitek ရဲ့ပေါ့ဗျာဒီကကျွန်တော် RGB portable light ပဲဖြစ်ပါတယ်ဗျာ25 watt ပဲဖြစ်ပါတယ်ဒီမှာဆိုရင်30 watt လာတာမျိုးရှိပါတယ်အောက်မှာကြည့်မယ်ဆိုရင်20 watt လာတာမျိုးလည်းတကယ်ကျွန်တော်တွေးမြင်ရမှာပဲဖြစ်ပါတယ်ဗျာကျွန်တော်ပြောစရာရှိတာသူရဲ့ဈေးနှုန်းကကျွန်တော်ဘယ်လောက်လဲဆိုတာပြောစရာရှိပါတယ်ဗျာဒီကောင်ကိုကြည့်ရမယ်ဆိုရင်တော့ဆိုင်တစ်ဆိုင်နဲ့ဆိုင်ပေါ်မူဒီမှာတကယ်ကျွန်တော်ဈေးနှုန်းအပြောင်းအလဲတွေရှိနေတာဖြစ်ပါတယ်ကျွန်တော်ဝယ်ထားတာတော့ပေါ့ဗျာ3,400ကျွန်တော်ဝန်းကျင်မှာကျွန်တော်ဝယ်ထားတာဖြစ်ပါတယ်တက်ခဲတော့ကျွန်တော်မဖာပါဘူးဗျာ SD မှာပေါ့ဗျာတက်ခဲကိုကြည့်မယ်ဆိုရင်တော့3,000ဝန်းကျင်တကယ်ကျွန်တော်တက်ခဲလည်းကျွန်တော်ဝယ်လို့ရတာပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ကျွန်တော်เนี่ยဒီ product နဲ့ပတ်သက်ပြီးမှပေါ့ဗျာတော်တော်လေးကိုကျွန်တော်နားလဲသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာကျွန်တော်ကလည်းအဲ့လောက်ကြီးစမ်းပြီးမှသုံးထားတာမျိုးတော့မရှိသေးပါဘူးဝယ်ပြီးချင်းပေါ့ဗျာကျွန်တော်တကယ်ကျွန်တော် unboxing အနေနဲ့ပေါ့ဗျာကျွန်တော်ပထမအောင်ဆုံး unboxing အနေနဲ့ကျွန်တော်ဖောက်ပြလိုက်တာပဲဖြစ်ပါတယ်ဗျာတော်တော်လေးကိုကောင်းမယ်လို့တော့မျှော်လင့်ပါတယ်ဒါကျွန်တော် sponsor content လည်းမဟုတ်ပါဘူးဗျာကျွန်တော် unboxing လုပ်ချင်လို့ဒါတကယ်ကျွန်တော်ဘယ်လိုပုံစံဘာတွေတွေးမြင်ရလဲပေါ့ဗျာအဲ့ဒါပြောချင်လို့ဒါတကယ်ကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးလိုက်တာပဲဖြစ်ပါတယ်ဗျာ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်ထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ